မင်္ဂလာပါရှင်။ဩဂတ်လ23ရက်နေ့မနက်ပိုင်းအတွက်ရရှိထားတဲ့မလို့အသားအခြေအနေခန့်မှန်းချက်တွေတင်ဆက်ပြီးသွားတော့မယ်။ကျမတို့မောင်ပါရှင်။ပြည်ပထားတဲ့ဂျိုရုတေဘုံမှာကြည့်မယ်ဆိုရင်တော့ကပ်လီပင်နယ်ပင်နဲ့ဘင်္ဂလားပင်လယ်အော်မှာတိမ်အသင့်တန်ကနေပြီးတော့တိမ်ထူထန်နေရာတွေ့ရပါရရှင်။မန္တလေးဘုံမှာကြည့်မယ်ဆိုရင်တော့မန္တလေးတောင်ပိုင်းဒေသတွေမှာတိမ်အသင့်တန်ကနေတိမ်ထူထန်န
ကျွန်တော်မိုင်းနှောင်းမြဝကျွန်မမွန်တန်းနိုင်ငံရနေမှာဆိုတော့တနအာရီကိုဆက်ရှင်မိုင်းကနေမိုင်း20နှုန်းလေးတက်ခတ်နိုင်ပါတယ်ဆက်လက်ပြီးတော့မြို့ကြီးအတွက်မလို့တာအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်စစ်တွေမကွေးပသိမ်ရန်ကုန်ပဲခူးမော်လမြိုင်ဖအံတဝဲစတဲ့ဒီမြို့ကြီးတွေအားလုံးလိုလိုမှာမိုးရွာသွားနိုင်တယ်လို့ခန့်မှန်းထားပါတယ်ရန်ကုန်မှာတော့နေရာကွက်ကြားနဲ့ကျန်တ
ဒီမြို့ကြီးတွေမှာဆိုရင်လည်းမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရယ်။မန္တလေးမှာတော့နေရာကွာကြားမွတ်တချုံရွာသွန်းနိုင်ပြီးတော့ကျန်းတဲ့မြို့ကြီးတွေမှာတော့နေရာဆက်စိုက်ကနေနေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။ မိုးရွာခြေနေခန့်မှန်းချက်ကတော့မန္တလေးအလယ်ပိုင်းမှာဆိုတော့မိုးရွာနေနိုင်ပြီးတော့ရခိုင်ပြည်နယ်နဲ့မန္တလေးဒီတောင်ပိုင်းဒေသတွေမှာဆိုရင်တော့20မီလီမီတာကနေပြီးတော့80မီလီမီတာဝန်းကျင်လောက်ထိကျွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။ မပင်လေမီအခြေအနေခန့်မှန်းချက်ကတော့မကဲရနဲ့ကမ်းလွန်ပင်လေပြင်းမှာလိုင်းအသင့်အတင့်ရှိနိုင်ပါတယ်။လိုင်းမြင့်ပေးကတော့နှစ်ပေးကနေပြီးတော့ငါးပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။မန္တလေးမြို့အတွက်ခန့်မှန်းချက်ကတော့လာမယ့်9ရက်မှနေရာကွာကြားမွတ်တချုံရွာသွန်းနိုင်ပြီးတော့အပူချိန်အမြင့်ဆုံးအနေနဲ့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မှာရှိနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။ နေပြည်တော်အတွက်ခန့်မှန်းချက်ကတော့လာမယ့်9ရက်မှနေရာဆက်စိုက်ကနေနေရာကြဲမိုးရွာသွန်းနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့30ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။ဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါအောင်ပါရှင်။ကျေးဇူးတင်ပါတယ်။